အောင်မြင်မှုရရှိဖို့အတွက်အပြင်းထန်ဝေးချခဲ့ရတဲ့နာမည်ကြီးကေပေါ့အိုင်ဒေါ၅ယောက်ပရိသတ်များအားလုံးမဲမိင်္ဂလာပါရှင်။အာရှစတာနီယိုပေ့ချ်ကနေပြီးတော့ပြန်လည်လို့ကြိုဆိုပါရစေ။ပရိသတ်ကြီးတို့အားလုံးတည်ကြတဲ့အတိုင်းပဲဝေးချဖို့ဆိုတာကမလွယ်ကူတဲ့ကိစ္စတစ်ခုပဲဖြစ်ပါတယ်။ကိုလိုချင်တဲ့ခန္ဓာကိုယ်တစ်ခုကိုရဖို့အတွက်ဝေးချရတဲ့အခါမှာအစားအသောက်တွေကိုလျှော့စားရတာတွေ
ဒီနေ့ဗီဒီယိုမှာတော့အပြင်းထန်ဝေချခဲ့ရတဲ့နာမည်ကြီး K-pop Idol 5ယောက်အကြောင်းကိုဖော်ပြပေးသွားမှာပဲဖြစ်ပါရှင်ပထမဆုံးတယောက်ကတော့အေဆိုအဖွဲ့ဝင်တယောက်ဖြစ်တဲ့ရှောင်းမင်းပဲဖြစ်ပါတယ်။အခုလိုဝေးချရတာကမိန်းကလေး K-pop Idol တွေသာလုပ်ရတဲ့အရာလို့ထင်ရင်တော့ပရိသတ်ကြီးတို့အနေနဲ့မှားသွားပါလိမ့်မယ်။ယောက်ျားလေးအမှုပညာရှင်တွေရလဲတခါတလေမှာအေဂျင်စီတွေဘက်ကနေဝေးချဖို့ဖိအားပေးခံရတာမျိုးတွေရှိပါတယ်။အေဆိုရဲ့ရှောင်းမင်းကတော့စပြီးတော့ပွဲဦးထွက်ကြတဲ့ကသူ့ရဲ့ကိုယ်အလေးချိန်ကြောင့်ဝေးပန်ခံရတာကြောင့်ကိုယ်အလေးချိန်ကိုအမြန်ဆုံးရှော့ချခဲ့ရပါတယ်။သူစတင်ဝေးချခဲ့တဲ့အချိန်ကတော့2013ခုနှစ်ကအေဆိုရဲ့ growth တချင်စတင်ထွက်ရှိတဲ့အချိန်ဖြစ်ပါတယ်။ရှောင်းမင်းကဝေးချဖို့အတွက်တနေ့ကိုထမင်းတနက်နဲ့ coffee တွေအများကြီးတောက်ခဲ့ပြီးတော့ growth တချင်အတွက် promotion ကာလအမီဝေးချခဲ့ရတာပါ။နောက်ပိုင်းမှာတော့သူကအစားအသောက်ကိုပြန်ကယ်ယူဆိုင်ခဲ့ရပြီးတော့အဲ့ဒီအချိန်ကစပြီးတော့ဝေးချဖို့အတွက်အစားမစားရတဲ့အလုပ်ရမျိုးကိုသူရှောင်ခဲ့ပါတော့တယ်။ဒုတိယတယောက်ကတော့တချင်ရနာမည်ကြီးအဖွဲ့တစ်ခုဖြစ်တဲ့ Big Bang အဖွဲ့ရဲ့အဖွဲ့ဝင် TOP ပဲဖြစ်ပါတယ်။သူလည်းနောက်ထပ်ဝေးချဖို့ဖိအားအပေးခံရတဲ့ယောက်ျားလေး Idol တယောက်ပဲဖြစ်ပါတယ်။သူ့ကို Idol အဖြစ်လေ့ကျင့်ပေးနေတဲ့ကာလတုန်းကတာမန် Idol တယောက်မှရှေ့တဲ့ဝေးထက်ပိုများနေတဲ့အတွက်သူကဝေးချခဲ့ရပါတယ်။သူကတနေ့ကိုအချိုမပါတဲ့တကြားလုံးနေနဲ့အနီရောင်ပဲစီတွေပဲစားပြီးတော့ရေနေနေပဲတောက်ပြီးတော့ဝေးချခဲ့ရတဲ့အပြင်နေတိုင်းအပြင်းထန်လေ့ကျင့်ခန်းနေလုပ်ခဲ့ပြီးတော့ဝေးချခဲ့ရပါတယ်။သူသုံးခဲ့တဲ့နီလန်းကလည်းဂျမ်းမိုင်းနဲ့လုံးဝမညီညွတ်ခဲ့ပါဘူး။နောက်ထပ်တစ်ယောက်ကတော့မိန်းကလေး K-pop အဖွဲ့တစ်ခုဖြစ်တဲ့ Twins အဖွဲ့ကမမိုပဲဖြစ်ပါတယ်။သူမကို Idol အဖြစ်ကိုလေ့ကျင့်ပေးနေကြတော့ပုံနေနဲ့ဗီဒီယိုတွေအရဆိုရင်တော့သူမကလုံးဝဝေးချခဲ့ရမယ်ဆိုတာကိုပရိသတ်ကြီးတို့သတိထားမိမှာပါ။သူမရဲ့ agency ဖြစ်တဲ့ JYP Entertainment ကသူမကိုတစ်ပတ်အတွင်းမှာ15ပေါင်ဝေးချရမယ်လို့ပြောခဲ့တဲ့အတွက်သူမကအပြင်းထန်ဆုံးနီလန်းနေတရာတစ်ခုကိုသုံးပြီးတော့ဝေးချခဲ့ရပါတယ်။မိုမိုကတပတ်လုံးရေခဲတုံးတွေပဲစားခဲ့ပြီးတော့ဂျင်မာလည်းနေတိုင်းအပြင်းထန်လေးကျင်ခဲ့ရပါတယ်။ဒီမှာအဲ့ဒီတုန်းကဘလောက်တောင်ပင်ပန်းခဲ့ရလဲဆိုတော့ဒီမှာအကယ်လို့အိပ်ပျော်သွားပြီးဘယ်တော့မှပြန်မနိုးတော့မှာတောင်ကြောက်ပြီးတော့မအိပ်ရဲခဲ့ဘူးလို့အင်တာဗျူးတစ်ခုမှာပြောခဲ့ပူပါတယ်။ကန်ဆိုးစွာနဲ့ဒီမှာကတပတ်အတွင်းမှာသတ်မှတ်ထားတဲ့15ပေါင်ကိုဝေးမချနိုင်ခဲ့ပါဘူး။အဲ့ဒါကြောင့်မလို့ဒီမှာကနောက်ထပ်3ရက်အခွင့်အရေးရခဲ့ပြီးတော့အခုလိုပဲဆက်ပြီးတော့အစာငတ်ခံပြီးဝေးချခဲ့ရပါတယ်။အဲ့ဒီချိန်ကအခုလိုဝေးချခဲ့ရတာကိုသူမပဲကြောက်နေကြတာမဟုတ်ပဲတခြားအဖွဲ့ဝင်တွေရပါသူမရဲ့ကျန်းမာရေးထိခိုက်လာမှာကိုစိုးရိမ်ခဲ့ကြပါတယ်လက်ရှိချိန်မှာတော့သူမကအခုလိုဝေးချဖို့မလိုတော့ပါဘူးအခုချိန်မှာတော့သူမရဲ့ကာကွက်တဲ့အပြင်သူမရဲ့ခန္ဓာကိုယ်လှုပ်ရှားမှုတွေကြောင့်မှာသူမရှေးပန်းစားနေတဲ့ Idol တစ်ယောက်ပဲဖြစ်ပါတယ်နောက်ထပ်တစ်ယောက်ကတော့နာမည်ကြီး K-pop အဖွဲ့တစ်ခုဖြစ်တဲ့ BTS အဖွဲ့ဝင်ဂျင်မင်ပဲဖြစ်ပါတယ်။ဂျင်မင်က BTS အဖွဲ့ဝင်တွေထဲမှာအပြင်းထန်ဆုံးဝေးချခဲ့ရတဲ့အဖွဲ့ဝင်ပဲဖြစ်ပါတယ်။2018တုန်းက BTS အဖွဲ့ရဲ့ Black Sweet and Tell ဆိုတဲ့တဲ့ချင်းကိုလေ့ကျင့်နေတဲ့အချိန်မှာဂျင်မင်ကဝေးချဖို့အတွက်အစားအသောက်တွေအများကြီးလျှော့ခဲ့ရသလိုအပြင်းထန်လေ့ကျင့်ခန်းတွေလည်းလုပ်ခဲ့ရပါတယ်။အဲဒါကြောင့်မလို့သူအကလေ့ကျင့်ရင်းနေတာမှာတည်သွားမှာကိုတခြားအဖွဲ့ဝင်တွေစိုးရိမ်နေကြရတာပါ။သူက10ရက်အတွင်းမှာထမင်းတနက်ကလွဲပြီးတော့ဘာမှမစားခဲ့ပါဘူး BTS show တစ်ခုရဲ့ Please take care of my refrigerator ဆိုတဲ့အပိုင်းမှာတော့ဂျင်မင်ကသူ့ကိုယ်သူဝရတယ်လို့ခံစားရတာကြောင့်အခုလိုဝေးလျှော့ခဲ့ရတာဖြစ်ပြီးတော့တခြားလူတွေအနေနဲ့သူ့ကိုထမင်းစားဖို့ပြောခဲ့တာတော့ငြင်းဆိုခဲ့ရလို့ပြောပါတယ်အခုချိန်မှာဆိုရင်တော့ BTS အဖွဲ့ကအရင်ကအောင်မြင်နေပြီးတော့ဂျင်မင်အတွက်လည်းဝေးချဖို့မလိုတော့ပါဘူး
Now song pop ya be domet yang garo, I you be pibari. Nemeti the osane, a surot yang pite, I you ale. The tenya, a pientan wait tabio, shong can gay arab pibari. The town sashedonga, the maya de guru, shuba de kuma, puela de ludiaga, the mao wello lan or gabari. Ari tenoa, the maya at the sanganeta, she de biro, a kulo simple map your pinero, pure can yara down, the mamma low down, not denge hamle surago, breathe the tiro le gojin sami mama. Ari tenya sabio, the ma sardin wait tabi warori. ၂၀၁၃မှာပြုလုပ်တဲ့ Night of TV Entertainment ဆိုတဲ့အစီအစဉ်မှာတော့ဒီမှာဝေးချရတဲ့ပုံစံကိုပြောပြခဲ့ပါတယ်။အဲဒါကိုမိုက်ခရိုအန်နာလို့လူသိများကြပြီးတော့အနက်စာအတွက်ပန်းတီတလုံးနေလက်စာအတွက်အားလုံးနှလုံးနဲ့ညစာအတွက်ပရိုတင်းဖြော်ရည်တစ်ပတ်သာတောက်ရတာပဲဖြစ်ပါတယ်။အဲလိုဝေးချတာကဒီမရဲ့ကျန်းမာရေးကိုအများကြီးထိခိုက်လာတာကိုသတိထားမိလာပြီးတဲ့နောက်မှာတော့ဒီမှာအခုကိုကျန်းမာပြီးတော့ဒီမရဲ့
video ni wo song thi chi pi pi so re a kha ma K-pop idol ri blao taw a pyin tan wei cha kae ya da le so ra go ti law bi tan ma re a ku chain ma so yin naw khana ko ne patat de a son yauk san nong ni wo le taw taw mya mya ga a san jin la cha da lo agency a mya so wa le a ku lo a tin chat phi a ma pi do be ne san ne da cha ne khana ko thain thain tha nai bo pyu lut la cha bi be phet par re ပရိသတ်များရှင်အခုလိုမျိုးအနုပညာသတင်းအကြောင်းအရာတွေကိုအမြဲတမ်းကြည့်ချင်နေဆိုရင်တော့ကျမတို့ရဲ့ page လေးကို like and follow လုပ်ထားကြဖို့မမိပါနဲ့ရှင်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးကိုပိုင်ဆိုင်သွားနိုင်ကြပါစေနောက်ထပ် video clip တွေမှာလည်းအခုလိုပဲပြန်လည်ပြုတ်ဆောင်တွေ့ပါမယ်ရှင်